မြောင်းရီမြို့နယ်မှာကြားဖြတ်လုပ်ငန်းလုပ်သူတွေထွက်ခွာဖို့အမိန့်ထုတ်ပြန်လိုက်ပါတယ်။ကရင်ပြည်နယ်မြောင်းရီမြို့နယ်တွင်နေထိုင်ပြီးကြားဖြတ်လုပ်ငန်းတွေအွန်လိုင်းလုံခြုံရေးလုပ်ငန်းတွေလုပ်ကိုင်တဲ့နိုင်ငံခြားသားတွေပါဝင်တရားမဝင်ဝင်ရောက်လာတဲ့နိုင်ငံခြားသားအလုံးအော်တိုဘတ်30နှစ်နောက်ဆုံးထားပြီးတော့ထွက်ကြဖို့ဘီဂျီအက်ကအမိန့်ထုတ်လိုက်ပါတယ်။မြောင်းရီမြို့နယ်တွင်
သားတော်ဝိုင်းရှင်အွန်လိုင်းလုပ်ငန်းဆောင်ရွက်နေတဲ့နိုင်ငံသားအားလုံး2024မေလတရနေ့မှာအော်တိုဘာ31တွင်ထွက်ခွာပေးရမှာဖြစ်ကြောင်းတရားမဝင်နေဆက်ဖြတ်ကျော်ခုံးဝင်ရောက်လာတဲ့နိုင်ငံသားတွေမိမိတို့လာရလမ်းအတိုင်းသတ်မှတ်ရက်တွင်ထွက်ခွာပေးရမယ်ဆိုပါတယ်အော်တိုဘာ31နေ့နောက်ပိုင်းတွေ့ရှိရင်တော့ပြင်းထန်စွာအရေးယူမယ်လို့ပြောထားပါတယ်တရုတ်အစိုးရကြားဖြတ်လုပ်ငန်းနဲ့အွန်လိုင်းလောင်းကစားလုပ်ငန်းလုပ်ကန်သူတွေပါဝင်လက်ခံထားသူတွေကိုပါဖမ်းဆီးရေးယူဖို့မြန်မာဘက်ကတရုတ်ကဖိအားပေးလျက်ရှိပါတယ်။အဲဒီတော့ UWSA ထိန်းချုပ်နယ်မြေနဲ့ကိုကန့်ဒေသပါဝင်ချမ်းမြေမြောက်ပိုင်းတွေမှာလူပေါင်းထောင်ချီဖမ်းဆီးခံရပြီးတရုတ်အစိုးရစီလွှဲပြောင်းပေးခဲ့ရပါတယ်။အလားတူမြောက်ပိုင်းမြို့နယ်နဲ့ရွှေကုတ်ကုန်မြို့နယ်တွေမှာလည်းကြားဖြတ်နဲ့အွန်လိုင်းလောင်းကစားလုပ်ငန်းတွေရှိနေခြင်းကိုအရေးယူပေးဖို့မြန်မာဘက်ကတရုတ်ကတောင်းဆိုထားပါတယ်။ဒါကြောင့်ကရင်ပြည်နယ်နဲ့ကြားဆောင်တက် BGF ဖြစ်တဲ့KNA ကကြားဖြတ်တဲ့ online လောကစားလုပ်ငန်းမှာပါဝင်ပတ်သက်သူတွေအော်တိုဘာ31နောက်ဆုံးထားထွက်ကြဖို့တတိပေးချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။ BGA ကိုဦးဆောင်တာကတော့ပုံမှုရေးစောချစ်သူဖြစ်ပါတယ်။ဒီကြားဖြတ်လုပ်ငန်းရဲ့လောက်ကွယ်မှာပုံမှုရေးစောချစ်သူကဦးဆောင်ပြီးတော့ပါဝင်ပြီးသူ့အလက်အောက်မှာရှိတဲ့ပုံမှုတုံနဲ့ပုံမှုတင်ဝင်တို့ကလည်းပါဝင်ကြောင်း American CIA ကနေပြီးတော့သုံးသပ်လျက်ရှိပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးတော့ BGA ကတော့ဘာမှထုတ်ပြန်ခြင်းမရှိပါဘူး။လက်ရှိချိန်မှာကြားဖြတ်တွေကပြောရရင်တော့ရှမ်းပြည်နယ်မြောက်ပိုင်းကနေကရင်ပြည်နယ်ဘက်ကိုရွေရှားသွားပုံရကြောင်းဒေသတွင်းအကဲခတ်သူတွေကပြောပါတယ်ရှမ်းပြည်မြောက်ပိုင်းမှာကြားဖြတ်တဲ့အရန်ကောင်းထောင်းလာတဲ့အတွက်ကြောင့် 1027 စစ်စင်စတင်ပြီးနောက်ကြားဖြတ်လုပ်ငန်းအများစုဟာဖမ်းဆီးခံရပြီးတရုတ်နိုင်ငံသားတောင်းနဲ့ချီတရုတ်ဘက်ကိုပြန်လည်ပို့ဆောင်ခံရပါတယ်အများစုဟာကြားဖြတ်လုပ်သူတွေလည်းဖြစ်တယ်လို့သိရပါတယ်